အလုံးအရေးကြီးတဲ့အခြေအနေတစ်ခုပါပြည်သူများချစ်ခင်လေးစားကြတဲ့ကုလသမဂ္ဂဆိုင်ရာမြန်မာတမန်အကြီးဥကြုံမိုးထွန်ကိစ္စဖြစ်ပါတယ်မင်းအောင်လှိုင်နဲ့ဝဏ္ဏအောင်လွင်တို့ကဘယ်သူမှအသိမှမပြုကြတော့ကဘာကြီးကလည်းအသိမှမပြုတော့ဥကြုံမိုးထွန်ရဲ့နေရာမှာအစားထိုးခံအဖို့ချိုးစားတာပြည်တွင်းရတယ်မြေတူးတဦးတယောက်ကမှာဆိတ်လှုပ်လို့မရပါဘူးကဘာကသူတို့ကိုလုံးဝအသိမှမပြုတဲ့အတွက်ဖြစ်ပါတယ် အဲ့ဒီအခါဘလို့ကောက်ကျစ်ဆင်းလဲဆိုတာစီမံစီစဉ်လာကြလဲဆိုတော့ဥကျော်မိုးထွန်းရဲ့လက်အောင်မှာအမုတ်ထမ်းနေတဲ့ဒုတရတဖြူတီကုလသမဂ္ဂဆိုင်ရာမြန်မာတံအမတ်တင်မောင်းနိုင်တိချာနာမည်မှတ်ထားပါတင်မောင်းနိုင်သူ့ကိုသူ့ရဲ့အရာရှိအကြီးအကဲဖြစ်တဲ့ဥကျော်မိုးထွန်းတံအမတ်ကြီးကိုရာဓူးလူခိုင်းတာပါ ဌာနာအတွင်းသဘုံထခိုင်းတာပါအဲ့ဒီအခါအဲ့ဒီတင်မောင်းနိုင်ဆိုတာကလည်းကုလသမဂ္ဂရဲ့အောက်အုံတွေကိုဝင်ထွက်သွားလာလို့ရတဲ့လူတယောက်ဖြစ်နေပါလေအားလုံးသဘောပါကြာလာမသိဘူး तू ကဝင်ထွက်သွားလာခွင့်ရရှိပေးသားတရားဝင်ရရှိထားတာပေါ့ဘာလို့လဲဆိုတော့ तू ကဒုတိယတာအမှတ်ကိုဗျအဲ့တော့ကောက်ချက်ဆင်းလဲဆိုတာနဲ့တင်မောင်းနိုင်ကိုယ်တိုင်ကလည်းရာဒူအာနာမက်မော်ဘီမိမိရဲ့အကြီးအကဲ ဥချော်မိုးထုံးကိုထိုင်ကုံကိုလူပါတယ်ရာဓူကိုလူပါတယ်ထိုင်ကုံရာဓူကိုလူပြီးတော့ရင်းနစ်လျှောက်ထားလိုက်ပါတယ်ကုလားတမကမှာသူကသာတရားဝင်ဆိုတဲ့ပုံစံမျိုးပေါ့ဗျာအာနာလူတာပေါ့ထိုင်ကုံလူတာပေါ့အဲ့တော့မိမိရဲ့အချီးကဲကိုတက်စာဖောက်တိုင်းပြည်ကိုတက်စာဖောက်တယ်တိမ်မောင်နိုင်ဆိုတာဘယ်သူလဲဘယ်ကလဲမိသားစုတွေကမှနေလေ ဆွေမျိုးတွေဗမာလေဆိုရှယ်ပနိရှ်မန့်အပြင်ရှိသမျှပနိရှ်မန့်တွေကျွန်တော်တို့လုတ်ကြအောင်ပါဒီကိစ္စမှာအရေးကြီးဆုံးကနယူးယောက်မှာရောက်နေတဲ့ကျွန်တော်တို့မြေမအရေးတက်ချွတ်လှုပ်ရှားတဲ့နှံတော်တွေညီတော်တွေတက်ချွတ်လှုပ်ရှားသူများခမျာအဲ့ဒီတင်မောင်းနိုင်ငံကိုရှာဖွေပေါ်ထုတ်ပါဆိုရှယ်ပနိရှ်မန့်အပြင်ရှိသမျှသောပနိရှ်မန့်တွေလုတ်ကြပါသဘောမတူကြောင်းပြောကြပါ ตุ้มมีตาซูอาสะบะมาซีเวรเลบะมาจ้องตะเลเบ้มาณีเลตีชาส่งซ้ําပြီးတော့ထိတိရောက်ရောက်နှိမ့်နင်းမို့ဖြစ်ပါတယ်ဒါကြာတင်မောင်းနိုင်အများပြည်သူကိုပြောရရင်တင်မောင်းနိုင်ကထိုင်ကုန်းလုနေပြီပဲမြှူလာตมะกะက credential code ဆိုတာရှိပါတယ်တရားဝင်မှုတရားยုံกุลัตตมะกะမှာထိုင်ကုန်းအွတ်မြမ မြန်မာနိုင်ငံကိုယ်စားလှယ်ရဲ့ထိုင်းကောင်အတွက်တရားဝင်မှုကိုအဆုံးဖြတ်ပေးမဲ့ credential code တရားဝင်မှုတရားဝင်မှယင်းဆိုင်ကြားရဖို့ရှိလားမှဖြစ်ပါတယ်တက္ကະဘလုံးကမင်းအောင်လှိုင်ရဲ့ဝဏမောင်လွင်တို့အာနာလူကောင်စီကိုအတိမတ်မပြုတ်တဲ့အတွက်ဥကြုံမထုံအနိုင်ရဖို့ကျွန်တော်တို့မျှော်လင့်ထားပါတယ် သစာဖောက်လောက်ကောင်တင်မောင်းနိုင်ကိုယ်တော့ရသည်မြာနီလန်းတဲ့ကျွန်တော်တို့စီရင်ကြဖို့ဖြစ်ပါတယ်။ဒီကိစ္စကိုကျွန်တော်တင်ပြပါရတယ်။အထူးသဖြင့်နယူးယောက်မှာရှိတဲ့မြန်မာပြည်ပွားမြန်မာအကြီးလှုပ်ရှားတက်ကြွသူများခင်ဗျာ။ဒီတင်မောင်းနိုင်ဆိုတဲ့လူကိုအပြတ်နှိမ်နှင်းမှာကျွန်တော်တို့ရတဲ့တည်များကိုဆက်လက်တင်ပြပေးနေပါမယ်။ကျွန်တော်တို့လည်းတန်နိုင်တဲ့ဘက်က ဥကြမိုးထုံကိုရှေ့သမ ्या နီလန်ပေါင်းဆောင်တဲ့ပန့်ပိုးကူညီသွားมาဖြစ်ပါတယ်။တည်ရင်ကောင်းကဥကြမိုးထုံကိုရှေ့နေလိုက်ပေးမယ်။ရှေ့နေကြီးအမဒန်တော်တဲ့ဒေါ်လာတန်းချီတန်မိုးရှိတဲ့အမှုတစ်ခုလိုက်ရင်ဒေါ်လာတန်းချီတန်မိုးရှိတဲ့ရှေ့နေကြီးကိုရရှိထားပါပြီ။ဥကြမိုးထုံဘက်ကရှေ့နေလိုက်ပေးဖို့ပေါ့။မြေတာစေတနာအပြည့်နဲ့လိုက်ပေးသွားမယ်လို့ရှေ့နေလိုက်ပေးသွားမယ်လို့ ချ ati ရပါတယ်။ဒါဟာကုလသမဂ္ဂမှာရှိတဲ့မြန်မာနိုင်ငံအတွက်ထိုင်ကုန်ပြတ်တလားဖြစ်ပါတယ်။ဥရောမိုးထွန်ဟာမြန်မာပြည်သူပြည်သားအားလုံးကိုကူစားပြူပါတယ်။ CRPH ကဖွဲ့စည်းလိုက်တဲ့တမဒါကြီးဦးဝင်းမြင့်ခေါင်းဆောင်နဲ့အစိုးရ CRPH ကလည်းပြီးတော့တိုက်ရိုက်ခန့်ထားတဲ့ဆက်လက်ခန့်ထားတဲ့ အရင်တော့ကလည်းသမရာကြီးဥဝင်းမြင့်လိုပဲခံထားခဲ့တာပါအခုလည်းဆက်လက်ခံထားတဲ့တရားဝင်ကုလသမဂါဆရာမြမတန်အမချီကဥကြမိုးထွန်းတာလင်ဖြစ်ပါတယ်တင်မောင်နိုင်ဆိုတာယာဒူအာနာမက်ပြီးတော့စက်သေတုံးပြီးတော့မိမိရဲ့အထက်အရာရှိကိုယာဒူလူတဲ့ဒုက္ခပေးတဲ့တစ္ဆာပေါက်လောက်တော့ပဲဖြစ်ပါ ပြင်းထန်အေးအေးယူကြရမှာဖြစ်ပါလေကျွန်တော်တို့မြန်မာပြည်သူပြည်သားအလုံးမြန်မာပြည်ပွားအလုံးဒီတိမ်မောင်နိုင်ငံကိုရှာဖွေပေါ်ထုတ်ပါသူဆွေဆွေမျိုးဆွေမျိုးຫນွယ်စုအလုံးကိုရှာဖွေပေါ်ထုတ်ပါခင်ဗျာဂျေစုတဲ့